Hi guys, hello my Myanmar. Welcome back to Helen Vlogs. Today I'm Helen. Myanmar at the Django UK ma. I just do some little things. Hello, I'm UK ma. Hello my Myanmar Water Festival. ตอนนี้อ่ะဖြစ်ပါတယ်။ဒီမှာဟိုလိုညီမစားစားရအများကြီးရောက်မြို့ရောညီမပြည်အတွက်ရမုံငွေညားရေးရှာမယ်။မုံငွေနဲ့ညားရေးစားမယ်။ညီမနဲ့ညားရေးတွေ့ရမယ်ဆိုဟိုလိုအရင်အောင်အခြေလက်ဖြစ်နေပါတယ်။ဒါပေမဲ့ဟိုလိုကေးရှင်းကနည်းနည်းဝေးရယ်ဆိုဟိုလိုတနင်္လာနေ့တော့ train စီးပြီးတော့သွားရမယ်။လန်ဒန်ထဲမှာအောင်မှာသူအောက်စကတ်လန်ဒန်ရောက်သွားရခါကျတော့ဝေးသွားမှာပေါ့နော်။အဲ့ဟိုလိုဟန်တူတက်ခ
Train to Kulonga la, train to Lumishiba. Helen, well, Saya worry. You might wait a little, sir, you can't say ကိုင်းနေဝါမှာမလို့ဘောမန်တက်ရှိရဲ့ရပန်းနေနေလဲလာစင်လာပြီးရောဟဲ့လို့အကြဆုံးသွားတဲ့တကယ်ကောင်းတွေပုံတွေတိတိထားပြီးဒါကတော့ stage နဲ့ပွဲကြည့်နေရပေါ့ကျူကီမာနေကြတဲ့အနေနဲ့ရဲကမြန်မာတွေအများကြီးပဲကြည့်ပါအောင်မြန်မာစားစားတွေရောအမျိုးဆုံးနေရပဲဟဲ့တော့အရင်ဆုံးတပတ်ပတ်ကြည့်ပြီးစားစင်လာလေးဝင်လိုက်တယ်အကျော်ဆုံးနေတော့ရောင်းနေကြည့်ပါအောင် ထပ်ပတ်ပြီးတော့စားကြနိုင်လဲရှာမယ် Helen အကြိုက်ပုံကြစီလေးယူထားပါတယ် ကုန်တဲ့ကြောက်ကြော မုံလုံးရေပေါ် Cheers It's a feeling that I bought ကြိုက်တဲ့ကခွေရင်လေးမိပါမယ်တူဟူးနှွေးပါရတာတောက်မယ်ဝတ်သားထုတ်ထုတ်တကယ်ဝတ်သားတို့ဒူဝတ်တိမကောင်ယန်းစမိုကီဖြစ်တယ်ညီမရွာပစ္စည်းလေးလည်းရှိရဲ့နှာခါလေးရှင်လေးလည်းရသေးတယ်ညီမတို့ကြံအကတွေရဲ့ Thank you so much for another vlog for you. Bye. My favorite comment of the week.